တန်ရေးပြည်ရေးမျောတွေးခြင်းအကြောင်းတရားဒေသနာတော်ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့ဒေသနာတော်တွေထဲမှာပါရှိတဲ့တန်ရေးပြည်ရေးမျောတွေးခြင်းဆိုတာကိုဒီကနေ့ဟောကြားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့မြတ်စွာဘုရားကိုယ်တိုင်တိုင်းပြည်ဘယ်လိုတွေ့တော်ခဲ့သလဲဆိုတာပိဋကတ်တော်မှာမှတ်တမ်းတင်ထားတာရှိတော်လည်းပဲတတိထားမိခြင်းမှတတိထားမိကြမှာဖြစ်ပါတယ်သိတဲ့ပုဂ္ဂိုလ်လည်းနေကောင်းနေနိုင်ပါတယ်သို့သောစပိနတ်နတ်ဆက်ဆက်ပိရိကစာပေတွေကိုဖတ်ရှုကြတဲ့ဆရာတော်တန်ဃာတော်တွေကတော့သိပြီးသားဖြစ်ပါလိမ့်မယ်။မြတ်စွာဘုရားဟာတိုင်းရေးပြည်ရေးကိုဘလို့မျှော်တွေးခဲ့တယ်လဲဆိုတဲ့အကြောင်းလေးကစတင်ပြီးတော့ဟောကြရအောင်။မြတ်စွာဘုရားကိုယ်တိုင်ဖြစ်စေခြင်းနဲ့တိုင်းပြည်တစ်ခုရဲ့ပုံဖော်ပြီးတော့ခေါ်တဲ့အနေထားတစ်ခုစတင်ပြီးတော့ပြောပါတယ်။တယုဒ္ဓနိကေမှာမတန်းတင်ထားတဲ့ရိစတုတ်ဆိုတာရှိတယ်။ရိစဆိုတာတိုင်းပြည်လို့အဓိပ္ပာယ်ရ။အဲ့တုတ်တမှာယသဗျာဒေသနာတော်ကိုမတန်းတင်ထားတဲ့အတိုင်းပါဠိစကားလုံးလေးတွေကိုနှိငယ်ထည့်ပြီးတော့ပြောပါမယ်ဧကံသမယံဘဂဝါကောတလီသူဝိဟရတိဟိမောတပတိသေးအရိညကုဋ္ဌိကာယံရှင်နနာကမှတ်တမ်းတင်ထားတာတခါတော့ကမြတ်စွာဘုရားဟာကောတလတိုင်ဟိမောတဒေသတော်ရကုရိเจ้าမှာတရင်သုံးနေထိုင်ပါတယ်အဲ့ဒီချိန်မှာတိုင်းရပြည်ကိုမြတ်စွာဘုရားတွေ့တော်ချမ်းစီခဲ့တဲ့အကျံစီတစ်ခုဖြစ်တယ်အဲ့ဒါကိုဆက်လက်ဖော်ပြတယ်အထခောပကဝတ်တော်ရဟောကတ္တပဋိသန္ဓိနတ္တဧဝံစေတသောပရိဝိတကောဥဒ္ဓပါတိအဲ့လိုတောရအကြောင်းလေးမှာသတင်းသုံးတဲ့အချိန်တပါဒီအာယုမျိုးမျိုးသွားတဲ့စိတ်ကိုချုပ်တီးပြီးတမဘဝင်စားရကနေထပြီးမြတ်စွာဘုရားရဲ့စိတ်ကူးကြံစည်မှုတစ်ခုဖြစ်ပေါ်လာခဲ့ပါတယ်တဲ့အဲ့ဒီစိတ်ကူးကြံစည်မှုဟာဘာကြောင့်ဖြစ်တယ်လဲဆိုတာကိုအထက်ကရာဆရာကရှင်းပြတာတော့အတ္တမိကရာစုနံရစ်စီဝိစီတေတရားမဲ့အုပ်ဆိုးတဲ့တိုင်းပြည်အုပ်ချုပ်တဲ့မင်းနေရဲ့နိုင်ငံမှာတဲ့ဒန္ဒကရပီလိတေမနုဿေဒိဋ္ဌဝါအပြစ်ဒဏ်ကြခံရတဲ့လူတွေအခွန်တို့နဲ့နှိမ့်ဆက်ခံရတဲ့လူတွေအဲ့ဒါတွေကိုတွေ့တဲ့အခါမှာကာရုဏ္ဏဝတေနဧဝံစေတေသိံမြတ်စွာဘုရားဟာဒုက္ခရောက်တဲ့ပုဂ္ဂိုလ်တွေကိုကြည့်ပြီးတော့အကျဉ်းနာတရားကရုဏာတရားဖြစ်ခဲ့တယ်ဒါကြောင့်မို့ဒါစဉ်းစားတာတော့ယသောဗျာဟာဒီလိုတန်ရေးပြည်ကြီးတွေမစင်စားတော့ဘူးလို့ထင်ကောင်းထင်ကြလေသို့တော်ဒီကနေ့မြန်မာနိုင်ငံမှာရှိတဲ့ပိဋကတ်စာပေတန်ဃာနာ6ထပ်တင်ပြီးတော့အတည်ပြုထားတဲ့ပိဋကတ်စာပေထဲမှာဒီစာပိုက်လေးတွေလာတွေ့တယ်ပေါ့နော်ယသောဗျာစင်စားပုံကဘာတော့တက္ကနုခောရိသံကာရိတုံအာဟနံအခာတနံအစိနံအသပယံအသောစံအသောစပယံဓမ္မိနံ
တိုင်းပြည်တပြည်ကို ဓမ္မလမ်းကြောင်းတတ်တက်ကနေပြီးတော့အုတ်ချုပ်လို့ဖြစ်နိုင်မလားဆိုတဲ့အတွေးပဲဓမ္မလမ်းကြောင်းနဲ့တရားဓမ္မနဲ့ပဲအုတ်ချုပ်ရင်ရောတိုင်းပြည်တပြည်မှာဖြစ်နိုင်မလားအဲ့ဒီလိုအုတ်ချုပ်တဲ့အခါမှာအာဟနာအခါတရားဘယ်သူကမှနှိမ့်ဆက်ညှဉ်းပန်းမှုနှိမ့်ဆက်ညှဉ်းပန်းခိုင်းမှုဆိုတာတွေမလုပ်ဖဲ အာစိနာအာစာပယဘသူကိုပေါ်မှအနိုင်မယူပဲအနိုင်ယူမှုကိုမဖြစ်စေပဲအသောစံအသောစာပယဘသူကိုမှစိုးရိမ်စိတ်တွေမဖြစ်စေပဲဖြစ်အောင်မလုပ်စေပဲတရားနိလန်တသက်ကနေပြီးတော့တိုင်းပြည်တစ်ခုကိုအုပ်ချုပ်လို့ဖြစ်နိုင်မလားဆိုတဲ့တိုင်းပြည်တွေးဟာမြတ်စွာဘုရားမှာဖြစ်ပေါ်လာခဲ့တယ် ဒါကဒီတုတ်တန်လေးရဲ့အစအဲ့ဒါလို့စဉ်းစားမှုရဲ့နောက်ွယ်မှာမနက်ကရှောက်လာပြီးတော့ချက်ချင်းပဲအရှင်ဘုရားတိုင်းပြည်အုပ်ချုပ်မင်းလုပ်တော်မူပါလို့ရှောက်တယ်ရှောက်တဲ့အခါမှာမြတ်စွာဘုရားကမမေးရှိတော့ဆိုဖြစ်စေခြင်းနဲ့ တိုင်းပြည်အနေထားဟောတာပြောတာသို့တော့ဖြစ်နိုင်တဲ့အနေထားဟာခေအခြေအနေရလောကလူတွေရဲ့လောဘကြီးမှုဒေါသကြီးမှုမောဟကြီးမှုဆိုတာတွေကြောင့်လောကကြီးဟာတရားတသက်နဲ့အုပ်ချုပ်မှုဖြစ်နိုင်ဖို့ရ ခဲ့တဲ့အနေထားမျိုးကိုမြတ်စွာဘုရားကပြန်ပြီးမိန့်ကြားတာလေးပါတယ်အဲ့တော့ဒီနေရာမှာမြတ်စွာဘုရားဖြစ်စေခြင်းနဲ့တိုင်းပြည်အုပ်ချုပ်ရေးဆိုတာဘယ်လိုဟာတော့လို့ပြောမယ်ဆိုရင်စัจ အင်တန်မှငြိမ်းချမ်းတဲ့နေနဲ့အုပ်ချုပ်တယ်အာတဏိနာအတ္တထေနာဘုသူကိုမှနှိမ့်ဆက်ညှဉ်းပန်းမှုမပြုဘူးလက်နဲ့ဆွဲကင်မှုမပြုဘဲနဲ့တိုင်းပြည်ကိုတရားသဖြင့်အုပ်ချုပ်တယ်ဒီလိုအုပ်ချုပ်မှုဆိုတာအုပ်ချုပ်ခံပြည်သူတွေရဲ့အဆင့်အတန်းအုပ်ချုပ်တဲ့စัจ စကြဝဠာမင်းရဲ့စိတ်နေသဘောတာနှုတ်နှုတ်ကညီညာတဲ့အနေထားကိုရရှိမှသာလင်ဖြစ်နိုင်တာသို့တော့စကြဝဠာမင်းနေဟာဘလို့အုပ်ချုပ်ကြသလဲလို့ဆိုရင်စကြဝဠာမင်းနေရဲ့ကျင့်ဝတ်လိုင်းတဲ့ဆောင်ရွက်ကြရတယ်တိုင်းသူပြည်သားတွေပေါ်မှာမိကိုနေတဲ့ပုဂ္ဂိုလ်တွေပေါ်မှာနောက်ဆုံးမှာ တန်းငယ်တရိစံနေအပေါ်မှာပါတရားမြတ်တာတဲ့ကာဝယ်ဆောက်ရှောက်မှုကိုပေးရမယ်ထူးခြားတဲ့အချက်တကူကတော့ဘာတော့ဆိုရင်စကြဝဠာမင်းအုပ်ချုပ်တဲ့နိုင်ငံမှာမာတိဝိစီတိအတ္တမကာရောပိုတိယိဋ္ဌသူ့နိုင်ငံမှာ တရားမဲ့တဲ့တရားမမြတ်တဲ့လောရည်တွေမဖြစ်စေနဲ့မဖြစ်စေရဘူးဆိုတာကိုအဓိကထားတယ်။တရားမမြတ်တဲ့ကိစ္စတွေမဖြစ်စေရဘူး။အဒနာနာဒနာမနုဘာတိတ္တပါ။ဆင်းရဲမွဲတေလို့ငွေကြီးဒနာမလုံလောက်တဲ့ပုဂ္ဂိုလ်တွေကိုလည်းပဲငွေကြီးဒနာထောက်ပံ့ကြီးပေးရမယ်။ တော့စကြဝဠာမင်းကြီးရဲ့နိုင်ငံမှာအဲ့ဒီနှစ်ခုဟာအရေးတကြီးအုပ်ချုပ်တဲ့သဘောပဲအတ္တမကာရဆိုတဲ့မတရားမှုမဖြစ်အောင်ထိမ့်သိမ်းတယ်ငွေကြေးဒနာမရှိတဲ့ဆင်းရဲသားတွေကိုငွေကြေးဒနာထောက်ပံ့ပေးတယ်
တချို့နိုင်ငံတွေမှာဒီအလုပ်ကိုဆက်လုပ်နေကြတော့မှရှိတယ်နော်ဆင်းရဲမွဲတည်တဲ့ပုဂ္ဂိုလ်တွေကိုထောက်ပံ့ပေးထားတယ်လို့ဆိုနောက်တစ်ခုကတိုင်းပြည်အုပ်ချုပ်တဲ့မင်းဆိုတာဟာပညာရှိသူတော်ကောင်းတွေအကျင့်ကောင်းပညာတတ်ဘောဓုတ္တကျွယ်ဝစိတ်ကောင်းနှလုံးကောင်းရှိတဲ့တမနာပြမနာတွေထံသွားရောက်ပြီးတော့စိတ်ကပ်ပြီးမိသည်နဲ့မိကုံးလေးတွေကိုမထုတ်ပြတော့ဆိုဂိဉ္ကုသလံဂိဉ္အကုသလံကုသိုလ်ဆိုတာဘယ်ဟာခေါ်လဲအကုသိုလ်ဆိုတာဘယ်ဟာကိုခေါ်သလဲဂိဉ္တဝိသံဂိဉ္အနဝိသံအပြစ်ရှိတဲ့အလုကဘယ်ဟာလဲအပြစ်ကင်းတဲ့အလုကဘယ်ဟာလဲဘယ်လောက်ကလှုပ်တဲ့နဲ့လှုပ်လဲဘယ်လောက်ဟာမလှုပ်တဲ့နဲ့လှုပ်လဲဘယ်လောက်ကိုလှုပ်မှကြည်ပွားချမ်းသာနိုင်တယ်လဲဘယ်လောက်ကိုလှုပ်ရင်ဆင်းရဲဒုက္ခကျုံနိုင်တယ်လဲဆိုတဲ့ဒီမေးခွန်းမေးပြီးတော့အလေးနဲ့ထားပြီးအဲ့ဒီတိုင်လိုက်တာကျင့်သုံးရမယ်ဆိုထူးခြားချက်ကလေးတွေဖော်ပြထားဒါကြောင့်မို့စကြဝဠာမိနေဟာတိုင်ငန်းလှဲ့လှဲ့ပြီးတော့ပြည်သူတွေကိုဆုံးမဩဝါဒပေးတာတော့မဟုတ်သူ့အောင်ရဲ့သူ့အောင်ကအုပ်ချုပ်နေကြတဲ့တိုင်းနိုင်ငံတွေကအုပ်ဆိုးနေတဲ့ဘုရင်တွေကိုသူ့မိန်ကွန်းပြောတာဘာပြောလဲဆိုရင်ပါနောနဟန္တဘောသရဝရီရဲ့အသက်ကိုမတတ်တဲ့မှုအဒိနာနာဓိယတပံသူတော်ပိုင်ဆိုင်တဲ့ပစ္စည်းကိုမပေးပဲအတင်းကျပ်မယူသင့်ဘူးကာမေတုမိစ္ဆာနာစရိတပံကာမဂုဏ်ကိစ္စတွေမှာမမယွင်မလုပ်သင့်ဘူးမုတနာပဏိတပံလိမ့်လိလှီစားပြီးအကျိုးပြပြအောင်မပြောသင့်ဘူးမိစ္ဆပါဏနာပတပံမူရတဲ့တည်ကြီးအရက်ကိုမတော့တဲ့ဘူးဆိုပြီးဒီငါးပါးတိလှကိုပဲအထိကထားပြီးတော့ဆုံးမတယ်ပြီးတဲ့အခါကျတော့ယထာဗုဒ္ဓံဘုဆထာစာမြေတိုင်းကိုအုပ်ချုပ်နေတဲ့အုပ်ချုပ်မြေအတိုင်းတိုင်းသူပြည်သားတွေကရရှိတဲ့အခွန်ပဏာတွေအချိုးကျအတိုင်းတိုင်းပြည်ကိုအုပ်ချုပ်ကြပါလို့စကြဝဠာမင်းကဒီလိုလက်ပြီးတော့တိုင်းကလှိလိရင်ဒီလိုပြောခဲ့တာဖြစ်ဒါစကြဝဠာမင်းခက်ကမြတ်စွာဘုရားတွေးတဲ့ဒီဘသူကမှမနှိမ့်ဆက်ပဲဘသူကမှအနိုင်မကျင့်ပဲဘသူကိုမှစိုးရိမ်တော့ကမပွားစီပဲတရားနိလန်းနဲ့အုတ်ချုပ်တဲ့တိုင်းပြည်မျိုးအုတ်ချုပ်လို့ရမလားလို့မြတ်စွာဘုရားတိုင်းဧပြည်မျှော်တွေးတာဒီစကြဝဠာမင်းရဲ့ခစ်ကိုကြီးညွှန်းပြီးတော့ပိတ်ကြရတာဖြစ်တယ်ဒါကြောင့်စကြဝဠာမင်းဆိုတာရောတကယ်ရှိသလားဆိုတချိန်တုန်းကတကယ်ရှိခဲ့တယ်လို့နော်ရီမီတရားဖျားပွင့်တဲ့အခါမှာလည်းပဲစကြဝဠာမင်းဆိုတာဖြစ်ပေါ်လာမှာပဲဖြစ်တယ်။သင်္ခလို့ခေါ်တဲ့စကြဝဠာမင်းကြီးပေါ်လာမယ်ဆိုတာကိုစာပေကျမ်းကမှမတန်းတင်ထားတာရှိတယ်။အဲဒီစကြဝဠာမင်းကိုပဲရှင်ရွယ်ပြီးတော့အိုက်ဒီရဲ့ကင်းထူးခြားပြီးတော့စံပြဖြစ်တဲ့တိုက်ပြည့်အုပ်ချုပ်တဲ့မင်းတော့မို့ idea state တကယ်ကိုထူးခြားတဲ့တိုင်းပြည်တစ်ခုအနေနဲ့မှတ်တမ်းတင်နိုင်တဲ့အနေထားတစ်ခုမြတ်စွာဘုရားဟာအဲ့ဒီအခြေအနေကိုရည်ညွှန်းပြီးတော့ဒီလိုများအုပ်ချုပ်နိုင်မယ်ဆိုရင်သိကောင်းမှာပဲလို့မြတ်ဗုဒ္ဓဖြစ်စေခြင်းနဲ့တိုင်းပြည်ကိုအခုလိုသိဖို့ထားတာပဲဖြစ်ပါတယ်အဲ့တော့
Akulu time be muma. Nitayare be do be da lu a fair see me on a padabi. Erlu ocho lu time be ha, nyen chan taya nire sura. Nyen chan taya do time be sura ye a ne tago leve. Kudada na toma. Pirika sabi rema kulu potota. Nyanjane daimbi isura, belu daimbi le. Ke matita sanabara. Tita aloha. Kaimado nyanyayu yashitare. Akanaka tabondakan shansu yanyang lebe kene. Anupila nyanse nisamu pansi tapshamu sore. Dukha biri alut. Dukkha pire loudiu lebe, ma loujar. Loudelu mashiu, ma nota. Erelu daimbiha, kaimare, nyinyayi, tabonda gambi mashi, nyanse nesadu mashi. Erelu ichan nire chema. Daimu vidari ye chiniya blushido, ma nota, muta, mora mana. Piduriha, Wampandata, Pyoshwin Nichare, Uri Poti Nisanda, Mimiye Yimbaboma, Timbiro, Mimiye Tange, Tamingi Rigu, Kako Pyo Musire, Chupin Akaswapo, no, Galilehu Yimbabo, Timbiro, Kakayar, Ninyamuya Deogu Pobjar. Aparuta kara, enai ma, takari puentare, beregama tomakapu, be ingama takapi matau, aloha puenti. Aparuta kara, viherandi mini, ludiha, shansunya nyo, tabonda gan, the koda we, masidi dreja, nyin chanswa, erelu. Nina jare keka musra shire taha nyenjane taibiye anitara kubawe nyenjami isoye edilu anitabu ya sedo kapirari mishivu shazu yanyoni mishivu luriha wamya wanda psebido mimi yetange the meaning a lirine aduro wa mubiolo. In a garden, Besora, Mashivene, Sichana, Kuchana, Wambandada, Nina Yare, Kamu, Ninyano, Dabilu Kovare, Tale, Pirika Sabi, Kudada Natoma, Paresagari Piora. Pirika Sabi, Mashide, Information, Message. Erotami, Ninyanesura, teach in the Mupia Mendo, Trusur. Erlu. Nyenchan taya swa nide taimbi ma ninyo de lu phe si sura siya ma pshete. Ero ninyo do lu phe si sura beluha u kodale. Ninyo so lu phe si sura teo fo biro bjatar. Tamme ka. Look for see the kua. A do doa. A do knee. A do low. Ninja jare. Tamora mana. Silo ne. Bounce de. Ninja jare. A we were a mana. Ninkom puri. Kenshin yare. Kirode ki buddha. No ne ye yota the low. Kwebya chanamuri. Matemu. Inya minyan piya saku hi tambadanda. Da une du chicken no mielone chija. Ninyo de lu fe sisura. Chito mielone pio no mielane. Da u da uma. Dilu sasan ni chare. Daha ninyo do lu fe siu deo po tare sakari webshit. Di sakari ha lewe. Ingodra nige ma.
ยศพยาหอดาเรตมิกะสุรายุตโยโพธาเรสกาเป็นเช่นนั้นดอดาปิริกาสับปิกาลาเรหาเรกูพงศ์ยุบยอระบะดิลุนีทามิวยาอ๋อยามันยังไงลุ่ยเฟสีหาโจซาจายอ๋อมูระมอระมานะวามิวจาเรยิงกมูริเกเนโนเนยี่ยอดาดลุ สิลุงยาเร่บางทีนี่อินยาเมียนยาปียาสักคุยตามบัตรนั่นตรงนี้ดูเช็ดตัวเมียลงบ่งเนี่ยเมียลงเนี่ยเมียสองทวีจีรามีมหัศจรรย์เนี่ยเช็ดตัวเมียลงปิ้งตัวเมียนนั่นเนี่ยตรงนี้ดูสั่นนิดหนึ่งเอร่าหนีนุ่นลูกเฟสีบาลรู้สึกเอรู้หนีนุ่นลูกเฟสีสีดูไหม แต่พี่จะพี่มาหนีหนีพี่เปลี่ยนอะไรข้าจะรู้มันหนีหนีเด้อสุกเวนี่เด้อลูกเฟสีบิวเป็นลูกเดียวพอทาร์อสุกเวนี่เด้อลูกเฟสีเด้อเลเวชีเด้อสุกเวนี่เด้อลูกเฟสีเด้อมันนู้ดาพันธนาซาดาลูรีฮาตรงนี้ดูอันยิ่งบ้าจ้าเด้อ ตุมันเนี่ยงามันเนี่ยตุหาเขาเด้งาเขาตรงนี้ดูเนี่ยเนี่ยเรื่องของเนี่ยเลยกะละหาซาดาเนี่ยคงรู้สิ่งไม่ใช่เนี่ยเนี่ยขามาเล็บปลาลาเร่จบปลาลาใช่จ้าเร่เนี่ยจ้าเร่ต้นทูจ้าเร่สว่าพันนาสุระเนี่ยคงยังอาซาลาบีโร่กะละหาใครยันรอดาพิลาจ้าแล้วมันยืดเรื่องลูกเฟสีมาเรื่องลูก พิจารณาอยู่มั้งครับพิจารณาแล้วมันยืนยันตัวบุสุเรฆามาวิวาทาปนาอิวาราดีกว่าพิจารณาเลยตัวนี้ดูสกับโยสมุริยาใจใส่มือมิชิจาราวตัวก็ต้องตัวก็มียาสุราลู ว่าเบี้ยชนะเรื่องสการีพิอลาเรื่องลูกพิอลาบีโร่เอ็นยามเอ็นยามมุขตัดที่หิวิตูทันดาแต่อุเนตเดออุนกแหลงทัวจาเร่มุขตัดที่มุขสุระนกตัดที่สุระสลังแต่อุเนตเดอุนกแหลงทัวจาเร่นกแหลงทัวเร่สุระบาบิอลาโรมส์ คงติดขัดที่ว่าเลยสักอะไรก็เปลี่ยวจ่าเลยคนนี้เข้ามาสิเฟซบุ๊กมาเยี่ยจ่าเลยบอกเนาะคนที่ขัดที่ว่าเอาดูติดขัดดูจ่าเยี่ยจ่าเลยเปลี่ยวจ่าเลยไม่ยืนยันเลยลูกเฟซีมาที่ลูกชิลิมิวรีสีเดียสุราอุเลยเอ็งก็จะรันนี่เข้ามาเนี่ยสบายหอดละ พันนาซาดาเนียนยาเร่คงยาเร่กะลาฮาซาดาจำเสียจาเร่วิวาดาปนาเต้าเนื้อดูวิวาดาเร่กวยปิ้งยาเร่เอ็นยามเอ็นยามบุคคลตัดดีฮีวิจูดันดาเต้าเนื้อดูนกแหลงทัวจาเร่สกนาทัวจาเร่เต้ากงเตขาเต้าก็เจ้าคงเตขาอยู่เย็นต่อ ลูเทนเดียเอเดลูสกามิโอรีเนนาจิสอังพิโอโซจาเอรอบียงลาฮามิดักคัมบีโรลูเฟจิตะคุโลฮายินยูยีเปียบียาบีโรทีอุสุริกเวบีมินยูเดลูเฟซิจิตะคุมาทีลูเชนิมิโอริอุกุยจาราเวพเชเดโรเอรอไดบีเดบีมา แต่เกจิเมสโรเชนนะแต่ยี่สุราฮาอี้ปาร์เรปกุริสิอี้ปาร์เรปกุริโกมหาตาละมหาตาระสัมมาข้อทาร์เรได้สาระกะทีตนาทวีรพิวามิสแต่ยี่ดีบีมามิชิเมพิตุเนียเนตุยี่จีจาร์ equally important. Tu le ye chi de, nga le ye chi de.
Aloha, tu dia wa ye ma para ma shi. Tu lo ga ye ba re, nga lo ga ye ba re. Ti lo nyin sia khong sia ma shi bu. Tu dai da ne tu lu dai lu dai ha ye ba ja. A ra ne patte pi ro dai pi ti pi ma a chin ni ma tu de kha ma. A ye chi de shi tin shi lai de a ye ba de poggo ri chaung pyo. สกาไผ่4ใบเนี่ยเปาะท่าดูเลยเปอุกกันทีตุระเมษันติได้ภีมาสิยิสิยาจ้องละเรปีบ้าก็จุจ่อวนยောက်ละมิวสัจจเมติก็ไต่ไข่ละมิวจ้ะเองตุระตุเยกองหาอี้บาเรได้ภีกาเวผู้ด้วยหา Tu ye gong ni lua de lu su. Ta dai mi ye dwe ye ba. Nau de khu ga man ti tu a ku tu hala. Ta ye bi ri a ye chi re ha. Ta ye bi sui nui bi o chou ye ja. Si man ne o chou de su re che ma. Ta ye bi sui nui re ka ma. A ku tu hala. Nung lung de bong ku ha. กฤติสสะตีได้ปุคคุไตมีบ่มาติสสะရှိတဲ့ပုဂ္ဂိုလ်ဟာအရေးပါတယ်ပြီးရင်စအာနာပနမိဒုက္ခဒုက္ခကိုခံစားကြဖို့အတုတကွအသုံးချဖို့ပျော်ရွှင်ကြပြီဆိုတဲ့အခါမှာမိတ်ဆွေရင်းချချစ်ခင်သူမျက်နှာသူတွေဟာအရေးပါတယ်လို့ဆို နောက်တစ်ခုကအဋ္ဌိဇာတိစပန္ဒိတံတိုင်းပြည်မှာပြဿနာအရေးအခင်တစ်ခုကျုံးလာတယ်ဖြေရှင်းရမယ့်အရေးအခင်တစ်ခုကျုံးလာလို့ရှင်တကယ်ပညာရှိဟာလိုအပ်လာတယ်ဖြေရှင်းနိုင်စွမ်းရှိတဲ့အသိပညာတတ်ပညာရှိတဲ့ပုဂ္ဂိုလ်ဟာအရေးပါတယ်အဲ့တော့ဆိုလိုတာကဒီမဟာတာရဇမ္မာ တိုင်းပြည်တပြည်အတွက်အရေးပါတဲ့ပုဂ္ဂိုလ်တွေဟာစည်ရေးကြုံလာတဲ့အခါမှာသူရဲကောင်းတိုင်းပြည်တွေဆွေးနွေးတဲ့အခါမှာတစ္ဆာရှိတဲ့ပုဂ္ဂိုလ်ဒုက္ခဒုက္ခမြတ်ဝေခံစားကြတဲ့အခါမှာယင်းဤတဲ့မိတ်ဆွေမိကောင်းဆွေကောင်းဖြင်းရှင်းစရာအရေးကြုံလာလို့ရှိရင်ပညာရှိသူရဲကောင်းရေ သစ္စာရှိတဲ့နှုတ်လုံးသူရဲ့ချစ်ခင်မြတ်နိုးတဲ့မိကောင်းဆွေကောင်းတွေရဲ့ပညာရှိရဲ့တိုင်းပြည်မှာသူ့နေရာနဲ့သူအရေးပါကြတယ်လို့ပြောတယ်။အားလုံးဟာသူ့နေရာနဲ့သူတန်ဖိုးထားရမယ်လို့ဒီမဟာတာရဆက်ရဲ့ဒီ message ကငါသာအရေးပါတယ်ငါတို့အဖွဲ့အစည်းကသာအရေးပါတယ်သူတို့အဖွဲ့အစည်းအရေးမပါဘူးဆိုတဲ့အတွေ့အကြုံတွေးဆမလို့ပေါ့အားလုံးဟာတူညီသောအရေးပါမှုရှိသူ့နေရာနဲ့သူအားလုံးဟာအရေးပါအလုတ်ချင်းတူကြလာလို့ဆိုမတူသူရဲကောင်းလုပ်တဲ့အလုတ်တိုင်းမင်းညှိနှိုင်းတဲ့အလုတ်မျက်ဝေခံစားတဲ့အလုတ်ပြဿနာရေးကြုံလာလို့ဖြေရှင်းတဲ့အလုတ်ဒါ ဒီစမှာတော့ဒါတော့ပဲပြောတာเนาะစီးပွားရေးနဲ့ဆိုင်လို့ရှိရင်လည်းစီးပွားရေးပညာရှင်တွေလိုအပ်တယ်စီးပွားချမ်းသာတဲ့ပုဂ္ဂိုလ်တွေဟာတိုင်းပြည်အတွက်လိုအပ်တယ်ပညာနဲ့ပတ်သက်ပြီးဆွေးနွေးညှိနှိုင်းဖို့ကြတော့ပညာရှိတဲ့ပုဂ္ဂိုလ်တွေလိုအပ်တယ်အစအစအရာရာသူ့နေရာနဲ့သူအားလုံးဟာလိုအပ်နေတယ်ဆိုတာအမှန်တမ်းထင်ရှားပါတယ်အမှန်တမ်းထင်ရှား အလုတ်မတူတော်လဲအရေးပါမှုတူညီကြတယ်equally important ပေါ့သူ့နေရာနဲ့သူအရေးပါတယ်အဲ့တော့ခုခေတ်အနေနဲ့ပြောမယ်ဆိုလို့ရှင်စီးရေးစရာကျုံးလာလို့ရှင်တိုင်းပြည်ကာကွယ်ဖို့စစ်တပ်လိုအပ်တယ်တိုင်းပြည်ကိုစနစ်တကျအုပ်ချုပ်ဖို့အစိုးရတရလိုအပ်တယ်တိုင်းပြည်ရဲ့ထွက်ပေါ်လာတဲ့ဒီပစ္စည်းတွေ
ยาวมุเวบุต้องชาบูจารุไม่สวยในงานนี้ลวดเดียดยันต์นาจงลาลุพิเศษมุจารุสิปัญญาสิลวดเดียดเอร่าเรียอีกวันนี้บอกเต็มตู้ลงเนี่ยตู้ลงจ้าพออีรุนัทช่างต้องกูเนี่ยก็ชาวมันนี่ในงานชาวมันลุมิวรีก็เป็นไปลุวิรุมาเต็นนั่นตัวโบชา วิริมาเต็นนั่นตัวโบชาวิริมาเต็นนั่นโบชาเองอันนี้บีโร่ทว่าวัดยารีปูบองส่งยามูเปียวเลยเปียวเองอันนี้บีโร่ตุรุเมื่อก่อนคุ้มทั่วชีวิตอุปมาเมื่อให้วิลลามาจีบมาการเซมมาวนี่เลยให้วิบมาการพี่นี่เลยเอริกามากาบอริบาร์เอ็นยิมบาร์เอ็บิมบาร์เอ็ดัสยิบาร์เอ็ มองดูบาร์เก๋พอดูเยี่ยชีส่งลงไปหาเยี่ยชีส่งลงเปียวบาร์ลูกเมื่อก่อนเท่าไรเนี่ยครับจำมันได้ยังกันลูกคะแนนเปียวอะไรเด้อไดรเวอร์เลยตุ๊กเชลัยเด้อไดรเวอร์ไอ้รู้ไอ้ไดรเวอร์ส่วนรู้สิงาเป็นเดลงเปียวทาร์ไลเมนลูกเป็นเดลงเปียวทาร์ไลเมนส์จันทร์ให้ลูกเรียตัวบ่าวตัวอะไรอีกวันนี้อิมพอร์เทน เอาเด็กการที่เราเล่ามาพิจารณาอีกวันนี้ important ตัวเรามา different function มาดูนี่เรื่องเราสมมุติสิตัวเรา function นี้มาดูจากว่าเอ็นจิเนียร์เราก็เอ็นจิเนียร์เราอะไรดัชเชียร์เราก็ดัชเชียร์เราเด็กกาเบียร์เราก็กาเบียร์เราอะไร driver เราเด็กเราก็พาเราสู่ driver ไหม driver เราเนี่ยนะ driver ไหมเมาเนี่ยสุดเลยเราไปตุลงไหนตัวหาเพลงเราเด็กเราก็ไม่ลงไหนอินเจนเราเด็กเราก็ตัวไม่ลงไหนมั้งถ้าจะมุลุอารมณ์ equally important สุดเลยทั่วเดียวเวลามาเยี่ยบาร์เราได้ยี่มาตัวเยี่ยบาร์เองอาเยี่ยบาร์เองลูกยิ่งกว่าเสียมเลยบุ แต่พี่จีบมาจุดเดียวลูไรฮะอีกวันนี้อิมพอร์เทนต์ยังงูมีจีตายันนี่บุตรอารมณ์ดาวมันสิสวัสดิ์สิบันโอชดเดสิบินสิบินมาลูลูจาร์เรลูดมาร์อารมณ์ไม่เข้าเดลูที่ลูจีอันนี้สามีไม่เข้าเดลูที่อารมณ์อีกวันนี้อิมพอร์เทนต์ ก็ลงเนี่ยกูยีบาราจีเบกงอเอรุลูมีมาสิลงยิ่งยมุสับเช่นงาดายีบาร์เอตุรัวยีมาบาวุสุเรอันนี้ทำอยู่ฮะมาพิจารณ์มูมหาดาราสัมมาท่าจะมุลูตุนี้อันเนี่ยตุยีบาบงูที่มาที่เต็มบีโร่ขอจาราพิจารณ์ อันลุกมาดูดอเลยอายีปาร์เรนี่ยามาดูนี่จาร์เลยกรมนี้จะคุ้มมาส่วนนี้กรมนี้เป็นเช่นกรมนี้ก็อุตส่าห์นี่เลยทารายดาพ่อปีโอดีทารายดาพ่อปีมันนี่จ้าปีเราวันดันเลยอารมณ์อีกวันนี้เป็นปอดเลยวันนั้นไม่ใช่เลยที่เรางานไม่ใช่ผู้ มันนี่จะไม่ใช่เลยที่เราทำไม่เป็นผู้ไปเช่นไม่ใช่เลยที่เราทำไม่เป็นผู้อารมณ์ฮะเพราะสิ่งที่เราทำที่ได้ไม่ก่อนอีบาร์เลยอารมณ์ฮะทุกสัตว์ทุกสังสารที่บอกที่ฮะเสียชีวิตไม่จีเนาะเสียชีวิตไม่จีเวเนกูยังขณะกูยังเพราะสิ่งที่เราทำนี่ตรีธรรมยังยัง พออีโดเดดวีมาอุคองใบมาเมียสีสีเดน้าสีเดนักข่าวสีเดเลียสีเดโกกายาสีลันชาวเดข้ามาเวชีชีเราปามาลันชาวลุยาเมียสีปามาลันโอจีเปนัยเอร่อมเมียสีเอลูกาลันโอจีเปรามเมียสีลูกตัวชีเราลุลันชาวไหนมูชีเราการอเมียสีลูกไม่จีไหนมูได้เวตุลันชาวไหนจันเนคขณะกูใส่ใบนี้กะ
balance ဖြစ်အောင် ထိမ့်ပေးထားတယ် အားလုံးဟာ equally important တခုချိုးယွင်းသွားတာနဲ့ တပြိုင်နက် ဒီဆောင်ရွက်တဲ့ကိစ္စတခုကမဖြစ်တော့ ကိုယ့်ဘဝကိုယ့်ခန္ဓာ ကိုယ့်ကိုယ်ပြန်လေးစမ်းစစ်ကြည့်လို့ရှိရင်လည်း အလုံးမတူပေမဲ့အရေးပါမှုဟာတူညီနေတယ်။အောင်မြင်မှုအတွက်လုတ်ပုံကြီးကိုလုတ်တဲ့အလုတ်ချင်းကတော့မတူကြဘူး။ဒါပေမဲ့အလုံးဟာအရေးပါတာတူတယ်။တခုချိုးရရင်သွားလို့ရှင်အလုံးမဖြစ်တော့ချီမလေးတစ်ချောင်းတမန်ကြီးမယ်ဆိုရင် ချီမလေးတစ်ချောင်းဟာဘာမှအရေးမပါဘူးလို့ထင်တယ်။သို့တော့ချီမမှာချီစစ်နားနေပြီဆိုလို့ရှင်ပုံမှန်လမ်းမလျှောက်နိုင်တော့ဒါချီမတစ်ချောင်းနဲ့နေနာအဲ့ဒီကြရင်အသေးချာစဉ်းစားကြည့်မယ်ဆိုရင်ခြေထောက်တစ်ဖက်မြောက်တော့မယ်ဆိုရင်ခန္ဓာကိုယ်ကြီးတစ်ခုလုံးကိုဟောဒီချီမကခေါင်းဆောင်ပြီးထောင်းပေးထားထမ်းပေးထားသူ့နားနေရင်ဒီလိုလုပ်လို့မရတော့ သူတချောင်းနဲ့ပဲနာတာသို့တော့လူဟာပုံမှန်နန်းရှောင်းနိုင်ခြင်းမရှိတော့အဲ့တော့ဘယ်ဟာပဲဖြစ်ဖြစ်ခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေဟာလည်းပဲ equally important ပဲအားလုံးဟာအရေးပါတယ်ဆိုတဲ့ဒီသီအိုရီကိုအလေးနဲ့ထားပြီးတော့မြတ်စွာဘုရားဟောကြားတဲ့မဟာသာရတုတ်ပေါင်းဆက်ပြီးတော့ကောင်းမြတ်တဲ့ရလတ်တွေကိုရဖို့အတွက် ဆောင်ရွက်လုပ်ကြရမှာဖြစ်တယ်။တိုင်းပြည်အတွက်မြန်မာရာဇဝင်မှာအလုံးသိကြတဲ့အတိုင်းမြန်မာရာဇဝင်ကခေါင်းဆောင်ကောင်းတွေပေါ်လာခဲ့ဘူးတယ်။နော်ရထားတို့ဂျန်စစ်မင်းတို့ဘယင်နောင်တို့အလောင်းဖျားတို့ဆို ညမနိုင်ငံကြီးပြုတ်ပွဲမသွားအောင်ထိန်းသိမ်းဆောင်ရှောက်ပြီးဘုန်းကြီးတို့တွေဒီကနေ့ထီအောင်ချမ်းညံ့တာတာခုံရှိတရေရှိကိုပြီးကိုရီကိုရီနာကိုပါတာစကားကိုရဲ့ရင်ကျေးမှုကိုတလေထုံတန်းစင်လာတွေနဲ့ခပါလဲမှာမျက်နှာမငယ်ပဲ ਨੇ လူမျိုးတစ်မျိုးဖြစ်ရတည်နိုင်တာသူတို့ခြေစူးတွေအများကြီးပါပါတယ်လို့ပြောအောင်အဲ့ထင်မဲ့ရှားစွဲနေကိုတည်တည်ချာချာဖတ်ကြည့်မယ်မြန်မာလူမျိုးတွေရဲ့ရာဇဝင်တွေမှာဉာဏ်ဖြစ်တာတခုမှရှိကောင်းရှိနိုင်တော့လေအလွန်အမင်းကြီးမဟုတ်ဂျန်စစ်မင်းရဲ့ ဒါတော့ငဲတဲ့နှစ်ပေါင်းထောင်ကျော်ကဂျန်စစ်မင်းရဲ့စိတ်နေသဘောထားဟာတိုင်းသူပြည်သားတွေပေါ်မှာအကျိုးဆောင်ရွက်မဲ့စိတ်နေသဘောထားဟာအံ့ဩလောက်အောင်ကောင်းတဲ့လူပြောနိုင်တယ်။ဂျန်စစ်မင်းရဲ့စိတ်နေသဘောထားကိုအထောက်အထားပြနိုင်လားလို့ဆိုရွှေစည်းကိုမွန်ကြောက်စာမှာ မွန်ဘာသာနဲ့ရေးထိုးထားတဲ့ကျောက်စာမှာဂျန်စစ်မင်းကြီးပြောခဲ့တဲ့ဂျန်စစ်မင်းရဲ့မြုံမှန်းချက်ကိုဖာသာပြန်ပြီးတော့ပြောရမယ်ဆိုရင်အချက်၄ချက်ပါလို့ပြန်ပြီးဂျန်စစ်မင်းရဲ့ဘွဲကပါတော့ဆိုရှရီတရိဘုဝနာဒိဋ္ဌိယဓမ္မရာစာ မြန်မာတန်နဲ့ပြောမယ်ဆိုရင်တိရီတရိဘုဝနာအာဒိသဓမ္မရာစာတို့ဒီလိုအဓိပ္ပာယ်ရတယ်နော်ဒါသူ့ရဲ့ဘယင်ဘွဲ့သူ့ရဲ့ကြီးမှန်းချက်တွေကိုဖော်ပြထားတဲ့အခါမှာအလွန်အထူးယူစရာကောင်းတယ်မြန်မာလူမျိုးစစ်စစ်ဂျန်စစ်မင်းကြီးက ရွှေစည်းကုံစေတီမွန်ချောက်စာမှာမွန်ဘာသာနဲ့ရေးထိုးထားတာကိုပမာလို့ပြောရမယ်ဆိုရင်တိတာတကွဲမရတကွဲပူဆွေးတော့က
ยอกพี่งูอยู่นี่จ้ะเนี่ยปิดูรีเนี่ยเมียอยู่เมตตาแลภิญตบไปมั้ยตู้สึกะลงก็เลยพลาวารีဖြစ်တယ်ကဗျာဆန်းဆန်းရေးထားတာเนาะเมตตาแลภิญปิดูပြည့်อยู่ตบไปมั้ยပြည့်သူတွေပေါ်မှာဘယ်လောက်အကျင့်တာတရားထားတယ်ဆိုတာဒါသင်္ချာဘာကြောင့်ဒီစကားကိုရေးထုတ်ရတယ်လဲလို့ဆိုရင် အနောက်ထမင်းနိုင်ရဆန်သွားတဲ့အခါမှာဆောလုမင်းလက်ထက်မှာအင်အားချိနဲ့သွားရစစ်ပွဲတွေဖြစ်လာတယ်အလုံးသိတဲ့နိုင်ငံငရမန်ကန်နဲ့တိုက်ပွဲတွေဖြစ်တော့ပကန်းနိုင်ငံသားလူထုတွေဟာကစင်ကလေးရနဲ့ပြေးချလွှာကြရစစ်ပွဲကိုရှောင်တိန်ကြရတဲ့အနေအထားမျိုးကြုံခဲ့တယ်အဲဒီလိုစစ်ပွဲကြောင့်ဒုက္ခရောက်ပြီးပကန်း တိုင်းပြည်ဟာဖေဖေဖြစ်သွားတဲ့အချိန်လေးမှာစံစစ်မင်းကြီးကပြန်ပြီးတော့အကုန်လုံးဆုစီနိုင်ခဲ့တယ်ပေါ့အခက်အခဲတွေကိုလွန်မြောက်အောင်စံစစ်မင်းကတားတခွေမရတခွေပူဆွေးတော့ကငိုယူကြတဲ့ပြည်သူပြည်ကြီးကိုမေတ္တာလက်ဖြင့်တုတ်ပေးမယ်ဆိုင်ကြီးတငင်ငိုယူရသဖြင့်ထွက်ကြလာတဲ့ ပြည်သူတို့ရဲ့နှံ့ရည်ကိုကရုဏာရည်ဖြင့်ဆေးကြောပေးမယ်ဒါသူကြောက်ဆံမှာမုံလို့ရေးထားတဲ့ကြောက်ဆံမှာရေးထားနော်ကရုဏာရည်ခြင်းဖြင့်ဆေးကြောပေးမယ်နောက်တစ်ခုကငါဤ ညာဘက်လက်ဖြင့်ပြည်သူများအစားအသောက်ကိုပေးမယ်နောက်တစ်ခုကငါဤဘယ်ဘက်လက်ဖြင့်ပြည်သူတို့အားအဝတ်တန်းစာပစ္စည်းဥစ္စာကိုပေးမယ်အဲ့ဒီ၄ချက်ကိုပြည်သူတွေအတွက်သူဘာလုပ်မယ်ဆိုတာကိုမှတ်တမ်းတည်ပြီးတော့တကယ်လဲဆောင်ရွက်ခဲ့တဲ့အနေအထားမျိုးရှိတယ်ပေါ့မြန်မာပြည်နေတဲ့မှာ ဒီပြည်သူတွေကိုဥတီပြီးတော့ဘိုးတော်မင်းတရားကြီးနိုင်ရဆန်သွားတဲ့အခါမှာဘိုးတော်မင်းတရားကြီးရဲ့ယာဒူးကိုဆက်ခဏဗာကြီးတော်လို့ခေါ်တယ်။ပမာပြေမှာဗန္ဓုလဆက်သူကြီးပေါ်လာတဲ့ခေတ်ပေါ့နော်။ကျမ်းပြန်ပြောမယ်။အဲ့ဒီဗာကြီးတော်မင်းတရားနန်တက်တဲ့မိန်ကောင်းကို ကောမွန်ဇေယျဆိုရင်လည်းမှာဖတ်ရတာလေးကိုပြောပြမယ်။နန်းတဲ့မိန်ကောမှာသူပါပြောတော့ဆို။ငါ့ကိုချစ်လင်ပြည်သူတို့ကိုချစ်၊သူ့ရဲ့အမှုတန်းအရာတန်းမင်းမှုတန်းတွေကိုပြောတဲ့မိန်ကော။ငါ့ကိုချစ်ရင်ပြည်သူတို့ကိုချစ်။ငါအကျိုးစီးပွားကိုလိုလားရင်ပြည်သူတို့ရဲ့အကျိုးစီးပွားကိုလိုလား။ပြည်သူ့ဘန္တာကိုမျက်မှောက်မချိုးချနဲ့ဆိုရယ်။အဲ့ဒီမိန်ကောနဲ့မှာအဲ့ဒါပါ။နော် သူ၃နဲ့စကလုံးလေးကိုပြောပြတာပါသူ၃နဲ့စကလုံးလေးပြည်သူပန္နာကိုမျက်မှောက်မချိုးနဲ့ဆိုတာအလကားမလို့ခြင်းနဲ့လို့ပြောတယ်ထိပ်ပဲနော်ဘယင်းကိုလူတွေကလေးစားကြတော့လဲငါ့ကိုလေးစားတဲ့ဆိုရင်ပြည်သူကိုလေးစားဒီထိပ်ပဲပြောငါ့ကိုချစ်လင်ပြည်သူတို့ကိုချစ်ငါအကျိုးစီးပွားကိုလိုလားရင်ပြည်သူအကျိုးစီးပွားကိုလိုလားဒီမိန်ကောနဲ့မှာဒါထက်သွင်းပြောထားတာ ရှားဆွေးနေကိုတည်တည်ချာချာဖတ်ကြည့်ရင်မှတ်သားစရာတွေရှိပါတယ်တခါတရံကြတော့မြမယံဆွေးနေဟာစနစ်တကျရေးထားတာမှန်နန်းရာဆိုရင်ဆိုတာနော်အဲ့ဒီဘာကြီးတော့လက်ထက်မှာမှန်နေရလဲစပြီးတော့ပေါ်တဲ့ခစ်ဖြစ်လောက်တယ်အဲ့ချက်နော် ကဘာမှာမှန်ကိုစပြီးတော့၃နိုင်တဲ့အနေထားပေါ့မှန်နန်းဆောင်ဆောက်ပြီးတော့ပညာရှိတွေဖွဲ့စည်းပြီးခုခေတ်နဲ့ပြောမှဆိုရင်ကော်မရှင်ဖွဲ့တာမှန်နန်းမှန်နန်းဆောင်မှာကော်မရှင်ဖွဲ့ပြီးတော့ဒီရဆွေးကိုရေးတာဖြစ်တယ်အဲ့ဒါကိုမှန်နန်းရဆွေးလို့ခေါ်တာနော်စနစ်တကျလောက်တာသူကဖွဲ့စည်းနဲ့ရေးတာအဲ့ဒီဘာကြီးတော့မင်းတရား နဲ့ထက်ပဲစာပေတိုးတက်မှုလည်းတင်းတင်းရှာရှာဒီ
Shiva yama tadana vayin pite. Maunong siyaro. Eri siyaro ye. Pinyan tachamune. Inyan nanga masire. Jamong teyajo. Inyan nanga yusong biro. Myamalu pyan biro yita. Jamong teyajo bada pyan ere. Eri sabi dute mule. Eri kega. Losong ere. သမိုင်းရဆိုရင်ကိုလည်းပဲမတန်တင်နိုင်ခဲ့တယ်ပေါ့နော်။ဟောမတန်တင်နေစာအုပ်တွေကိုဖတ်မယ်ဆိုရင်တရားရည်ကြီးကိုဖတ်ရတယ်လို့ရဲဆွဲနဲ့အတိအကျရေးတာ။ရဲဆွဲနဲ့ဘယ်နေ့ဘယ်ရက်ဘယ်နှစ်ခုနှစ်ကစပါအတိအကျရေးတာ။ဒါမှမဟုတ်နေ့စဉ်မင်းနန်းတော်တွေမှာနေ့စဉ်မှတ်တမ်းဆိုတာရှိတယ်။အဲ့တော့ မြန်မာလူမျိုးတွေဟာတိုင်းတစ်ပါးအောက်ရောက်သွားတဲ့အခါကုလူမျိုးတွေကစနစ်မရှိဘူးလို့ဒီလိုထင်ကောင်းထင်ကြ။စနစ်တွေပျက်စီးသွားတာ။သူတို့ခေတ်ကနန်းစင်ပြပိုက်နေ့စဉ်မှတ်တမ်းဆိုတာရှိတယ်။အဲ့တော့တရားရည်ဆိုတာအနောက်တိုင်းကပေါ်မှလုတ်တယ်လို့ဒီလိုထင်နေရ။မြန်မာမင်းကြီးရဲ့နေ့စဉ်မှတ်တမ်းအထည်ပြေဆုံး။နော်နေ့စဉ်မှတ်တမ်း။ပစ္စည်းလေးတစ်ခုပေးတာကစပြီးတော့ မြန်မာဘုရင်နေဟာထိတိုင်းပေးလို့မရဘူး။ပစ္စည်းချင်းမြောင်ချင်းခံရတဲ့ပုဂ္ဂိုလ်ကဘုရင်နေစီမှာထုတ်ခဲ့အတုံးနဲ့ပြောမယ်ဆိုရင်အတ္တနာခံနေဆိုရစား။ပြီးတဲ့အခါဘုရင်ကချင်းမြောက်တယ်ဆိုရစား။အဲ့လိုစာနဲ့ကြီးပဲလောက်တာအလွတ်မဟုတ်ဘူး။လွတ်မဟုတ်ဘူး။အလုံးဟာစနစ်တကျလောက်ရတယ်။မြန်မာစာရေးထုံးကစပြီးတော့မှန်ကန်အောင်ရေးရတယ်။ တခါတော့ငါကြားဝကြလိမ့်မယ်။ဝန်ကြီးလို့ရေးရမယ်အစား။ဝန်ကြီးကိုနတ်သက်ပြီးတော့ဝန်ကြီးတာဝန်ကြီးတဲ့ပုဂ္ဂိုလ်ပေါ့။ဝန်ကြီးအမတ်ကြီးမှာစာရေးတဲ့ပုဂ္ဂိုလ်အမှုတန်းကနေပြီးတော့နတ်သက်ဝန်ရမယ်အစားတည်တည်တင်ဝန်လိုက်တဲ့အခါကျတော့ဝက်ဝန်လို့ဝန်ဖြစ်သွားတော့သူ့တော်ရဲမောင်းထုတ်ခံရတယ်။အရေးယူခံရတယ်လို့ဆိုလို့ပေါ့နော်။ အဲ့တော့မြန်မာစာမှာရေးထုံးတွေကစနစ်တကျအကုန်လုံးအဲ့ဒီခေတ်ကလေးစားလိုက်တာတေးစားလိုက်တာအဲ့လိုတိုင်းပြည်ကိုအုပ်ချုပ်လာတဲ့မြန်မာလူမျိုးတွေရဲ့အနေအထားဟာနောက်ပိုင်းမှာကိုယ်ရင်ကျေးမှုတွေနဲ့ကိုမင်းလျော့ပြီးတော့ရုပ်လျော့ပြက်ပြက်သွားတာဖြစ်တယ်အလွန်အစင်လာကြီးမားတဲ့လူမျိုးလို့ကိုယ်အစင်လာကိုကိုပြန်ထိန်သိမ်းမှုကြိုးစားကြရမှာဖြစ်တယ်ပေါ့နော် အဲ့တော့တိုင်းပြည်မျောတွေးကြည့်ဆိုတဲ့ဒီကနေ့မြတ်စွာဘုရားရဲ့အဆုံးအမစကားလေးကိုမှတ်သားပြီးတော့ကြည့်ရအောင်လူဖွဲ့စည်းတစ်ခုဟာညီညွတ်နေမှသာတိုင်းပြည်ဆိုတာတိုးတက်နိုင်တယ်ဒါအားလုံးသိတယ်ပြောလဲပြောနေကြတယ်ထက်တယ်လဲလဲပြောနေတဲ့စကားတွေပဲဖြစ်တယ် ညညရေးဟာရေးကြည့်တယ်ဆိုတာလူတိုင်းပြောကြ။မြတ်စွာဘုရားရဲ့ဆုံးမစကားလေးတခုကိုဘုရားဘာသာဝင်သူတော်စင်းနေမသားနာယူကြည့်ဖို့ကဝိဝါဒံဘယတော်ဒိဋ္ဌဝါအဝိဝါဒင်္စခေမတော်တမက္ကတခိလာဟောတာဧတာဗုဒ္ဓနုတတနီမြတ်စွာဘုရားကတတိပိဆုံးမတာအေး ဝိဝါဒအယူဝါဒကွဲပြားပြီးတော့စံကျင်မဲ့တွေပြောလာလို့ရှင်တတိထားတော့လူဖွဲ့စည်းတဲ့မှာအယူဝါဒကွဲပြားပြီးတော့စံကျင်မဲ့တွေပြောလာတယ်စံကျင်တဲ့စကားတွေပြောလာလို့ရှင်အဲ့ဒါဘေးဟာအန္တရာယ်တစ်ခုပဲအဝိဝါဒင်စခေမတော့စံကျင်မဲ့စကားတွေမပြောဘဲနဲ့ညီညွတ်ဆွေးဆက်တဲ့စကားမျိုးကိုပြောပြီးဆိုရင်ညီညွတ်ချင်းဟာ တမ္ပူရှိတာမို့ဒါဟာအခြေအနေကောင်းတစ်ခုကိုဖော်ဆောင်နေတယ်။တမက္ခတခိလာဟောတာ။တမက္ခသွားတူစားတူနေတူလှုပ်တူစိတ်တူကိုမြညီညွတ်ကြရမယ်။တခိလာဟောတာဆက်ဆံရေးတူနဲ့တူပြပြကြရမယ်။မိကောင်းဆွေကောင်းအနေထားမျိုးနဲ့ပြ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 ဆက်ဆံပေါင်းသင်းရမယ်။ဧတာဘုဒ္ဓနုတတနေ
ဒါဟာမြတ်စွာဘုရားရဲ့ဆုံးမပါလို့မြတ်စွာဘုရားဟောတဲ့ဆုံးမတရားတော်တွေဟာလူလူသိမရှိအောင်တို့အဖက်ဖက်ကဆုံးမခဲ့တာဖြစ်တယ်အဲ့ဒါကိုကြည့်မယ်ဆိုရင်ကောက်ချက်ချကြည့်လိုက်တဲ့အခါအမြင်မတူပေမဲ့စိတ်ထားဖြူစင်မှာနော်သူ့အမြင်ကိုယ်အမြင်ဆိုတာရှိနိုင်တယ်အမြင်မတူတာအဓိကမဟုတ်ဘူးစိတ်ထားဖြူစင်မှုပဲအရေးကြီးတယ် အမြင်မတူရင်နားလည်းမရှိရအမြင်မတူပေမဲ့စိတ်ထားဖြူစင်မှာအကျိုးတူပူပေါင်းမှာအလုံးဟာတမြေတည်းနေတရေတည်းတောက်တာဆိုတော့အကျိုးတူပူပေါင်းရမှာသုခတွေ့လဲမျက်ဝေခံစားရမှာပဲဒုက္ခတွေ့လဲမျက်ဝေခံစားရမှာနော်အေးတူပူအမြဆိုမြန်မာစကားအကျိုးတူပူပေါင်းမှာ ပျက်စီးအောင်မလုပ်ပါနဲ့လူဖွဲ့စည်းတစ်ခုတွေးကွဲပြီးပျက်စီးအောင်မလုပ်သင့်ဘူးလို့မြတ်စွာဘုရားလို့ဆုံးပါတယ်ဒီနေရာလေးမှာအင်္ဂလိပ်ဖတ်စာတအုပ်ကလူခန္ဓာကိုယ်မှာကလီစာတို့ရဲ့ရံပွဲဆိုတာလေးကိုမှတ်သားစရာလေးအနေနဲ့ပြောချင်ပါတယ် stomach and lymphs ကောင်းစီလေးအစာအိမ်နဲ့ကြံတဲ့ကလေးစားတွေအငင်းပွားခြင်းနဲ့ဒုက္ခနာကိုယ်တွေမှာအငင်းပွားအငင်းပွားရင်ဘာဖြစ်လဲဆိုတာကိုပြအလုံးသိတဲ့အတိုင်းပဲလူတွေဟာနေ့စဉ်နဲ့စားကြတယ်တမိုးကြီးကြီးပေးပြီးတော့စားကြတယ်တောက်ကြတယ် စားတဲ့ဗျာတွေပဲရောက်သွားလဲဆိုအစာအိမ်နဲ့ရောက်သွားနော်အားလုံးဟာလူတွေစားတာအစာအိမ်နဲ့ရောက်သွားအဲ့ဒီစားဖို့အစာတွေကိုဘယ်သူကကြည့်ပေးရတော့မျက်စိကကြည့်ပေးရဘယ်သူကယူပေးရတော့လက်ကယူပေးရအဲ့ဒီအစာရှိတဲ့နေရာရောက်အောင်သွားတာဘယ်သူကတော့ဆိုခြေတော့အဲ့ဒါအကျိုးတူပူပေါင်းမှုမလုပ်ဖက်နဲ့ သဘောထားတွေကွက်လာတယ်ဘလို့ဖြစ်တယ်မျက်စိတို့ခြေထောက်တို့လက်တို့ကအတွေးတစ်မျိုးပေါ်လာတယ်မျက်စိကဘယ်နေရာအစာရှိတယ်ငါကြည့်ပေးရပြီးတော့လည်းငါလည်းမစားရအောင်ခြေထောက်ကလည်းအစာအာဟာရရှိတဲ့နေရာငါသွားပေးရတယ်သွားသာသွားပေးရတယ်ငါလည်းမစားရအောင်လက်ကလည်းပဲအစာစာတွေငါကယူပေးရတယ်ဒါပေမဲ့ငါစီမှာတစ်စီးမှမရှိ တခုမှမရှိဘူးအားလုံးဟာအစာအိမ်ဆိုတဲ့ကောင်ကလက်ဝကြီးအုပ်သွားတာအကုန်လုံးသူ့ထဲကြီးကုန်ရောက်သွားတယ်ပုံမြင်နေတခုပေါ့အဲ့လိုလုပ်ပြီးတော့မကျင့်တတ်ဘူးအစာအိမ်လူပါအဝရတယ်မကျင့်တတ်ဘူးခြေတော်ကလည်းဆန်납ရတယ်အစာရှိတဲ့စီသွားမပေးဘူးမျက်လုံးကလည်းကြည့်မပေးတော့ဘူးလက်ကလည်းယူမပေးဘူး ဖြတ်လေးဖြတ်နဲ့ဖြတ်လိုက်ကြတို့တရေနေရသုံးရတပတ်ကြောလာတဲ့အခါဘာဖြစ်လာတော့ဆိုအစာအိမ်နဲ့အစာမရောက်တော့လက်ကလည်းမတည်ခြင်းတော့ဘူးအားရပြတ်လာခြေထောက်ကလည်းမကြွနိုင်တော့မျက်စိကလည်းမလန်းဆန်းတော့အဲ့ဒီကြတော့မှသူတို့အတ္တိတရားဝင်လာတယ်။အော် သူစီရောက်တာဟာငါတို့အတွက်ပါလားသဘောပေါက်သွားတယ်ဒါမှတ်သားစရာလွန်ကောင်းတယ်ဥပမာတစ်ခုဗမာပြည်မှာကုမ္ပဏီတွေလုပ်တယ်ကုမ္ပဏီဝန်ထမ်းနဲ့ကုမ္ပဏီပိုင်ရှင်ဆိုပါစို့အရင်ကြီးထုတ်တဲ့ကုမ္ပဏီပိုင်ရှင်ကိုဝန်ထမ်းတွေကငါတို့ကလှုပ်ရတယ်နေရောညာရော အရုံးလုံးလို့ရှားသမီးငွေကြေးအမြတ်တွေကသူကြီးပဲယူတယ်ဒီအမြင်မျိုးမြင်လာပြီဆိုလို့ရှင်ကုမ္ပဏီဝန်ထမ်းတွေကမလုပ်တော့ဘူးမလုပ်တော့ကုမ္ပဏီပိုင်ရှင်ကလည်းငွေကြေးတဏမရဘူးဘယ်သူကိုထိခိုက်တုံးဆိုတော့ကုမ္ပဏီပိုင်ရှင်ကဝန်ထမ်းတွေမရှိတဲ့အခါကုမ္ပဏီကိုပိတ်လိုက်တယ် ပိတ်လိုက်တော့နံပါတ်1ထိတာသူတို့ဆိုဝန်ထမ်းတွေစာဖို့နေ
都快要多都快要多。哎呦公文里为基准的引力他的公文里本身啊公文里本身叫我如何你身上我你比例你的路接触点。公文里本身啊来我那里我都是路比路我路啊来办你的是接触点。那我那我喏啊就是不忘吧嘛。路啊的苦啊我们也是天下的不喏。เอริลูกผู้บังสมัยผู้ฮะมันจะมาเยี่ยชีเร่เอริลูกลูกขนาดกูมาอะกูลูกกลิ่นจารียามเช็ดลูกลูกเผยสีเร่งะลงอังกันจารีมาเลยเว้ยเสมาบีบูอะตัวนี้ลูกมาเร่สุรุษินที่ลูกเผยสีจีรคุลงอ่ะเปียสีตัวไหนเนี่ยโอเยี่ยชีตรงอ่ะนี่คงจะนี่เนี่ยพออีรุตติปีจนาโรautoimmunitis เลย autoimmunitis ที่โยกะปัสสาวะผู้ลุเผยสิได้มา autoimmunitis ว่าพากูပြောระดงซอกูตันนะมาสิได้ขณะกูเรกะที่เซรีกูขณะกูเยเอ็นอาสวัญญีดิฮะมองมองมามาพิบีโร่กูขนาดกูเปลี่ยนบีโร่ได้ใครเดียวกันเอร่ากูออโตเอมิออนดิซิสโลคอเรียกันกูขนาดกูเปลี่ยนบีโร่สโลรากูได้กูเปลี่ยนบีพิบีเรศได้เป็นมิวบ์เนาะที่ยกันกูกูกูเปลี่ยนบีโร่เนาะมิสเตอร์เคนลีอัตเทคบอรีกูขนาดกูเปลี่ยนบีโร่ตัวกับบีแต่ยามากะยามากะเว้นละเดไปรัสตุขณะกูดูกับปีเมปูมากูแต่ยามเมสากูขณะกูเปลี่ยนได้เดเปลี่ยนได้ด้วยขณะกูเรียกว่าโยกะยาเอริโยกะมิวมีมันยังไงเออลูกเฟสีเรียกว่ามาเจ็บปัจจัยเนี่ยดูยาสับยาเออสูมาได้ออโตอิมมูนดิซิสเนาะกูเช่นยิ่งจันได้เดียวกับมิวรีมาพิพันธ์เนี่ยเช่นยิ่งยิ่งศึกษาสวาจูดูเศรษฐาผิวสูผิวบีจูดูปูบอมบีโร่โลกสองยามาญาสาวญาติกันกรมญาเย่สมาได้คุบย่อเรื่องการีฮะกูการะก็ลงบิดกัดดอกยาบาร์เลยเนาะอุปมาเลยคือเวภาษาเรียนี่กูย่อเอร์วิวาดันพยาดอดีตวะอาวิวาเรนสักขีมาดอแต่เมฆาตขีลาหอดาเอตาโพระนุตาตนีปีรอนซึมยามันงานดอมามีเดนปีรอนนิจาเรยันสินุปีดูปีดาอาลุนุสันจเมสกาพิโอเจฮะมาดูนี่เรสันจเมสกาเรือพิโอนิเจฮะอันนี้จีจะคุปเชปาเรยินยุสิจัดเดชกาพิโอเจฮะยินยันตายามุด้วยท้าวกุพิบาร์ได้แต่ยังยินยุชินพอมซีจินปีเลจินสุเรอันนี้ทารีเนี่ยมีวิรุณนิสัยบัวเราเดินเราถ่ายได้กูอันนี้มาดูวิมาไซท้าผิวเซนบีอจูดูปูบองลูกสองยาจับอาลูกยาสับยาเย่สูมาได้ยิ่งยงบีโร่แต่ตอนยิ่งพิบาร์เลยเดี๋ยวเช็คเห็นตัวเราเป็นประดับบ้างลูกยังอุระหัวใจกันเลยปีกันต้นด้วยนี่เก่งอาบยาจะมาขนาดบ้างแสดงลีดออกมาสิบวันยี่เนี่ยปฏิเดเดียมยาดามุดูมุยี่เนี่ยปฏิเดเดียมยาดามุปองเดินเสสันยี่เนี่ยปฏิเดเดียมยาดามุไล่หน้าจินตงยามเอเชติฮะพี่พี่ส่งส่งแล้วยงหัวใจทารับเชลูกยามันงานเยอะไปใส่เนี่ยเป็นสีประมาณเช่นนี้เลยยามบุราเยสมมาปีกัดตรงเดนี่แกงานเยอะจะไม่ขนาดบ้างจะต้องรีดออกฮะอันนู้นถ้าวิญญาณละทักษะวิคเนธีอ๋อเช่นตามบียามันเป็นสีกันตัวเช่นนี้ละกูอามันจะไม่ไม่เว้นเนี่ยที่ปีกัดตรงมุมเนี่ยมาปาร์เรเช่นเลยเดียวท่านนั่นเดี๋ยวตีสีน่าเลยอ๋อมาตามนายูจูซาอาทุจับี
ตายอยู่ปีชูอารมณ์เนี่ยอจุด้วยกูสอนให้ไหนญาบาสิมิตรเสียทาไตดวงสกาเปาะจาอัปปาทิสาธุสาธุสาธุ